ဟောတဲ့ကျွန်းမိထိုင်းနေလာပြီးဒီစားတော့ဆက်ကြရတယ်လာတဲ့စလာဟေးမင်းရဲ့ချက်ရုံလာရဲ့ဘောဘောပတ်ဒီနေ့ကကြောင်းလာနေရင်အလားဆိုင်တန်ဂေါ်လန်လာဆက်ကြပါ